မင်္ဂလာရှိသောနေ့တွင်ဖြစ်ပါသည်ရှင်။မျောလင်းစရာလုံငန်းကဘာအစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ဖော်ပြပေးမယ့်အကြောင်းအရာလေးကတော့တိတ်ခါရောရစရာစိုင်းမြုံမြင့်ရေးတာထားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။တချို့သောသူတွေကအံ့အားသင့်စရာကောင်းလာအောင်အနစ်နာခံတတ်ကြပုံများရှုံးနိမ့်မယ်နားကျင်မယ်ကြည်ကွဲရမယ်ဆိုတာတည်တည်ချင်းနဲ့ကြည်ကြည်နက်နက်ပေးဆက်တတ်ကြတယ်။ တချို့သောသူတွေရဲ့အတ္တကြီးပုံများကတရွာလုံးစာမေးပွဲကြတဲ့အထဲမှာကျွန်တော်အမှတ်များဆုံးပဲဆိုပြီးရအောင်အမျက်ထုတ်သွားတတ်ကြတယ်။တချို့သောသူတွေကအရှုံးကိုကြိုတွက်ပြီးအပြုံးနဲ့ရင်ဆိုင်ဖို့စိတ်နှလုံးအေးနေချိန်မှာတချို့သောသူတွေရဲ့ရှုံးမှကြောက်လို့အောင်မြင်မှုကိုစာငတ်နေတဲ့ပုံကဒိုးတငယ်တကောင်ကိုဝန်ပလွေအကောင်တထောင်ကဝိုင်းတိုက်လို့အနိုင်ရတယ်လို့မျိုးဖြစ်နေတယ်။ တချို့သောသူတွေရဲ့စွန့်ကြဲပေးကမ်းတက်တဲ့နှလုံးသားကခရစ်တော်နှစ်သက်တဲ့ဒင်းကားနှစ်ပြားနဲ့မုတ်ဆိုးမှလို့ဖြစ်ပြီးတချို့သောသူတွေရဲ့ကစီနေကြကြပြန်တော့လေကိုယ်စီကဟာသူတပားကိုဝင်ငှဖို့ဆိုတာဝေးလို့သူများစီကရလာတဲ့အထဲကအညံ့ဆုံးဈေးအပေါ်ဆုံးကိုတောင်မှလူနေသူကိုမပေးချင်ကြပြန်ဘူး။တချို့သောသူတွေရဲ့ယုံကြည်ခြင်းကအခက်အခဲအကျက်တဲတွေကြားထဲမှာတောင် ရောပါလို့တန်ရီလာလို့ကြံ့ကြံ့ခံယုံကြည်နေကြပေမယ့်တချို့သောသူတွေကတော့အစဉ်ပြေကျမ်းမာနေချိန်မှာတောင်အတော်မတက်နိုင်တဲ့လောဘတွေဒေါသတွေမောဟတွေနဲ့ပြည့်နေတော့ပဲမိတ်ဆွေဒီအထဲမှာတင်ပလိုလူလဲအနစ်နာခံပေးဆက်ရတာကိုကျေနပ်နေသူလားအနစ်နာခံပေးဆက်သူကိုအနံ့ယူရလို့ခုံယူနေသလားရှိသည့်အတိုင်းစေနာစိတ်နဲ့ ညဝေခံစားတတ်သူလားရှိသမျှကိုယ်အတွက်ပဲဆိုတဲ့စိတ်နဲ့ရသမျှယူသွားမဲ့သူလားရှုံးမဲ့မှန်သိပေမဲ့အပြုံးနဲ့ရှေ့ဆက်နေသူလားအာမတန်နဲ့တိုးတငယ်ကိုမှအားထောင်နဲ့အနိုင်ယူဖို့ပြင်နေတဲ့ဝံမလွေလိုလားအခက်ခဲတဲ့မှာစိတ်မပြတ်တဲ့ယုံကြည်ခြင်းလားအစဉ်ပြေနေတာတော့ညီးတွားနေတဲ့ယုံကြည်သူလားတင်းနဲ့ကျွန်ုပ်ကတစ်ဖက်ဖက်မှာတော့ရှိနေကြမှာပါ တင်တဲ့ကျွန်ုပ်ရှိနေတဲ့ဘက်ကနေရာမမှားပါစေနဲ့ဖျားသခင်သည်အချိန်တိုင်းမှာကောင်းမြတ်တော်မူ၏ဟာလေလုယာအာမင်နာစင်ခေါ်အယူချသောသူရောက်စီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ
la ha san je lo pyo ywe chain le na khwe bwa ta khu ye ti ke yin ma shin than la le de yi cha mu le ha a pye pye ne do lo la ke bu ban ya phi si mu mya tho ka lai chong twe ne la ko ro shin phi ma ga lan pya po saung ke kon lo la di nai mya